နှစ်ဖက်တွဲဆုံဆွေးနွေးနိုင်ရန်ညှိနှိုင်းနေတဲ့ကာလအတွင်းထိုးစစ်ဆင်တိုက်ခတ်နေမှုတွေကိုတမတော်အနေနဲ့ရပ်တန့်ပေးဖို့မြောက်ပိုင်းမဟာမိတ်အဖွဲ့၃ဖွဲ့ကဩဂတ်စ်လ၁၂ရက်နေ့ကထုတ်ပြန်တောင်းဆိုလိုက်ပါတယ်။ဒီတရားကျွန်တော်ဒီဟာအတူတူဖြစ်ကျွန်တော်ကအဒီတရားကိုကန်ဒီတရား M2 City ပြုလုပ်လာတယ် M2 City ပြုလုပ်ရတဲ့အတူဆိုတော့တကယ်ကမလူပြီးဟိုမလွှဲမလျှောက်တာသူကဖြစ်နေမှာအဲဒါမျိုးဒီတပ်ကသူစီကြောက်ဒီဒီလိုစနေမှုလဲတပ်နဲ့ဆက်ဟိုကနောက်နေကြံကြမှုတွေဖြစ်နေတဲ့ယုံကြည်မှုတွေချော့ချစေနိုင်တယ်ဘောနော်ဒီအကြမ်းမှုတပ်ကသူစီတွေကဒီမျိုးမပြုလို့ကျွန်တော်ကတောင်းဆိုတာပေါ့ရန်ပိုင်းမဟာမိတ်၃ဖွဲ့ဖြစ်တဲ့တအန်းပလောက်မြူသားလူမျိုးရေးတက်မတော် PSLF TNLA ရခိုင်တက်တော် ULAAA မြန်မာမျိုးသားများဒီမိုကရက်တစ်တပ်ပေါင်းစုတက်မတော် MNDJP MNDAA ကိုကအဖွဲ့တို့ကထုတ်ပြန်တောင်းဆိုလိုက်ခြင်းဖြစ်ပါတယ်။ထုတ်ပြန်ချက်ထဲမှာမိမိတို့ညီနောင်၃ဖွဲ့လှုပ်ရှားနေတဲ့မြန်မာပြည်မြောက်ပိုင်းနဲ့ရခိုင်ဒေသတွေမှာမြန်မာစစ်တပ်ရဲ့ထိုးစစ်ဆင်တိုက်ခိုက်နေမှုမှန်သမျှကိုအမြန်ဆုံးရပ်တန့်ပေးဖို့အလေးနက်တောင်းဆိုသည်ဆိုပြီးတော့ပါရှိပါတယ်။မြောက်ပိုင်းအဖွဲ့တွေနဲ့အစိုးရငြိမ်းချမ်းရေးကိုယ်စားလှယ်တွေကြားတွေ့ဆုံဆွေးနွေးရေးကိစ္စကလည်းတွေ့ဆုံမဲ့နေရာအခက်အခဲကြောင့်ဒီနေ့ချိန်ထိတွေ့ဆုံနိုင်ခြင်းမရှိသေးပါဘူး။တို့ကပြည်တွင်းအတွင်းထဲမှာတို့ကတွေ့ဆုံဆွေးနွေးပြုလုပ်လို့လည်းကျွန်တော်ကတော့ဒီရုပ်ဒီမဟုတ်ရင်ငယ်ဆက်ရတဲ့ခုခုပေါ့ဒီကျွန်တော်တို့သွားဖို့လုံခြုံမှုရှိတဲ့နေရာကကျွန်တော်လူချင်းတယ်အဲ့ဒီမှာကျွန်တော်ဘက်ကမဖြစ်နိုင်တဲ့နေရာအတိုင်းပဲဆက်ပြီးမှပြည်ရပြီးတယ်အဲ့ဒီမှာဒီဆင်းလို့ကတော်တော်လေးခက်ခဲရှိနေတယ်လက်ရှိမှာရခိုင်ပြည်နယ်မှာတိုက်ပွဲတွေပြင်းထန်စွာဖြစ်ပွားနေပြီးစစ်မျက်နှာပြင်ကလည်းပိုပြီးတော့ကျေပြန့်လာတယ်လို့ဆိုကြပါတယ်ဒါကတော့အချိန်နည်းနေရာတွေဆိုင်ရင်တော့သဘောထားတွေကပိုပြီးတော့ခက်ခဲတယ်နဲ့တူပါတယ်အဓိကအခုညဝိုင်းမှာလေးဝင်းနဲ့ဒီတွေ့ဆိုရင်မှာဟန်ဟိုကျွန်တော်တို့အခက်ခဲအဓိကဖြစ်ရခိုင်စစ်မျက်နှာအဓိကပြဿနာပါပဲအဲ့တော့ရခိုင်ပြည်နယ်ထဲမှာအေအေတပ်ဖွဲ့ရောက်နေတာကိုလက်မခံနိုင်ဘူးဆိုလို့ရှိရင်ဒီစစ်နွေးဘွဲကဖြစ်ရှင်းဖို့တော့ခက်ပါတယ်။ဩဂတ်စ်လ၄ရက်နေ့ကနေစပြီးဖြစ်ပွားနေတဲ့ရှမ်းမြောက်ဒေသကိုခိုင်မြို့နယ်တွေကတပ်မတော်နဲ့ TNL ကြားကတိုက်ပွဲတွေအတွင်းကြေးရွာတွေထဲကိုလက်နက်ကြီးကြီးတွေကြားရောက်ခဲ့တယ်လို့အသက်18နှစ်အရွယ်ဆယ်ရန်ကျောင်းသားတဦးလည်းထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။တမရော်ကတစ်ဖက်သက်အပြစ်ရထားတဲ့စစ်တိုင်း၅တိုင်းပါဝင်တဲ့အရှိမြောက်ပိုင်းတိုင်းစစ်ဌာနချုပ်နေမြေထဲမှာလည်းတိုက်ပွဲတွေပြန်လည်ဖြစ်ပွားလာနေပါတယ်။ကိုကန့်ဒေသတအန်းဒေသနဲ့ SSPP SSA ရှမ်းလက်နက်ကိုင်အဖွဲ့တို့လှုပ်ရှားရဒေသတွေမှာတမရော်ဘက်ကစစ်ရေးလှုပ်ရှားမှုတွေပုံမှန်ပြုလုပ်လာခဲ့တဲ့အတွက်ဩဂတ်စ်လပထမအပတ်ထဲမှာပဲတိုက်ပွဲ၁၀ကြိမ်ကျော်ဖြစ်ပွားခဲ့တယ်လို့မြောက်ပိုင်းမဟာမိတ်အဖွဲ့တွေကပြောပါတယ်။မြောက်ပိုင်းမဟာမိတ်အဖွဲ့နဲ့အစိုးရငြိမ်းချမ်းရေးကိုယ်စားလှယ်အဖွဲ့တို့ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့မှာပြီးခဲ့တဲ့ဧပြီလ30ရက်နေ့ကတွေ့ဆုံဆွေးနွေးခဲ့ကြပြီးတဲ့နောက်ထပ်တွေ့ဆုံဆွေးနွေးကြဖို့သဘောတူထားကြပေမဲ့တွေ့ဆုံဆွေးနွေးမဲ့နေရာညှိနှိုင်းမရတာကြောင့်ဒီနေ့အချိန်ထိတွေ့ဆုံနိုင်ခြင်းမရှိသေးတာဖြစ်ပါရဲ့ရှင်